သာသနာတော်နှစ်2569ခုနှစ်ကောဇာတိဂရီ1385ခုနှစ်မြေုံလာဇန်လီရဲ့ခရစ်နှစ်2022မေလ20ခရစ်နှစ်2023ခုနှစ်မေလ22ရက်တနင်္လာနေ့ယနေ့ကယ်လီဖိုးနီးယားပြည်နယ်ဟမ်မုံဘေးမြို့ဓမ္မနန္ဒဝိဟာရအကြောင်းတကြီးအတွင်း၌မဟာသတိပဋ္ဌာန်ဝိပဿနာကိုနည်းတရားစခန်းပွဲမှာဝိပဿနာတရားတို့ကိုရိုရိုတည်တည်ကျင့်ပွန်းအားထုတ်လျက်ရှိတဲ့ယောဂီသူတော်စင်များကိုဘုန်းကြီးဓမ္မဒါနအမတဒါနအနေအားဖြင့်တရားလူပေးလူမာကတရားရာကြောင်းအခွင့်ကောင်း၄ပါးဆိုတဲ့တရားတော်ကိုဘုန်းကြီးဓမ္မဒါနတရားလူပေးလူမာဖြစ်ပါတရားရာကြောင်းအခွင့်ကောင်း၄ပါးတရားရလူတွေပုဂ္ဂိုလ်များမှာဒီအခွင့်ကောင်းကြီးရှိတယ်အဲ့ဒီအခွင့်ကောင်းအခါကောင်းကိုလက်တွေ့အသုံးချနိုင်လို့ရှိရင်မိမိတို့ဟာဒီမျက်မှောက်ဘဝမှာပဲအပယ်စင်ရဲ့လွတ်နိုင်တော့တဲ့ဉာဏ်စင်မျိုးထီအောင်လည်းရနိုင်တယ်စင်အားလုံးငြိမ့်တဲ့ဉာဏ်စဉ်မြူတီအောင်လေးပဲပါရမီရှိမယ်ဆိုရင်ရနိုင်မှာယောဂီတို့အထုံနေတဲ့တရားဟာတတိပဋ္ဌာန်ဝိပဿနာတရားဖြစ်ပါဒီတတိပဋ္ဌာန်ဝိပဿနာတရားများကိုမိမိတို့ရိုရိုတည်တည်ကြိုးစားပြီးတော့ရှုမယ်ထူးအားဖြင့်ဘုံ၅ပါးဦးစီးပြီးတော့ရှုမယ်ဆိုရင်ပေါ့ဘုံ၅ပါးတနည်းအားဖြင့်ဗလ၅ပါးပေါ့ဘုံ၅ပါးဆိုတာတတ္တဘူဝိရိယဘူတတိဘူတမာရိဘူပညာဘူတရာဝိရိယတတိတမာရိပညာဆိုတဲ့ဒီဘုံ၅ပါးဥသိပြီးတော့သာကြိုးစားပြီးတော့ရှုမယ်ပွားမယ်အားထုတ်မယ်ဆိုရင်ဒီမျက်မှောက်ဘဝမှာပဲဝိပဿနာဉာဏ်ထူးတွေအရိယာမဉာဏ်ထူးတွေရရှိပြီးတော့ဆင်းရဲငြိမ်းတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါမိမိတို့အားထုတ်နေတဲ့တရားတွေဟာမိမိတို့အကျိုးမဲ့မဖြစ်ပါဘူးဆက်စွာဘုရားရှင်ကိုရောင်းနေကြီးကမိမိကိုယ်သူဘဒ္ဒသူဘဒ္ဒဘိက္ခုတမ္မာဝိဟရိယအတုံညောလောကောအရဟံတေဟိအတ္တဆိုပြီးတော့မဟာပရိနိဗ္ဗာန်သုတ္တမှာမြတ်စွာဘုရားဟောကြားထားတာရှိပါသူပတ္တသူပတ္တဣမေဇဘိက္ခုငါဖျားဤတပိသာယဟန်တော်တို့သည်တမ္မာကောင်းမွန်မှန်ကန်စွာဝိဟရိယမပြတ်မလတ်ကျွမ်းသာပွားများအားထုတ်ပြီးနေကြကုန်နေကုန်ညာအာရဟံတေဟိယန္တာတို့ဖြင့်အတုံညောမစိတ်သုံးသည့်အတ္တဖြစ်ရ၏ငါဘုရားဟောကြားထားတဲ့ဒီတတိပဋ္ဌာန်ဝိပဿနာတရားများကိုရိုရိုတည်တည်နဲ့ကြိုးစားမယ်အားထုတ်ကြမယ်ဆိုရင်ဘာဖျားရဲ့သာသနာမှာယန္တာတို့ဖြင့်မစိတ်သုံးဘူးအာထုံနေမယ်ဆိုရင်ဘယ်တော့မှယဟန္တာမစိတ်သုံးဘူးယန္တာမစိတ်သုံးတယ်လို့အနာဂံတဂရဂံသောတာပန်လည်းမစိတ်သုံးဘူးမြတ်စွာဘုရားရှင်ရဲ့တရားတော်များအကာလိကအချိန်မဆိုင်မဲနဲ့
နေ့အားထုတ်ရင်နေ့မှာရနိုင်တဲ့တရားညအားထုတ်ရင်ညမှာရနိုင်တဲ့တရားတွေဖြစ်ပါအဲ့လိုအချိန်မဆိုင်မနဲ့ရနိုင်တဲ့တရားတွေဖြစ်တော့မိမိတို့အခုကြိုးစားပြီးတော့ဒီသတိပဋ္ဌာန်ဝိပဿနာရှုနေ့တိုင်းကြိုးကြိုးစားစားအားထုတ်သွားမယ်ဆိုရင်ဒီမျက်မှောက်ဘဝမှာပဲတရားဓုတွေရနိုင်ပါတယ်သို့တော်လည်းပဲလောကမှာရှိနေကြတဲ့အယူဆနှစ်မျိုးရှိပါတယ်လောကမြတ်စွာဘုရားရှင်ရဲ့သာသနာတော်2500ကျော်သွားပြီဖြစ်တဲ့တွင်တဲ့တရားတွေအထုတ်ပေးမယ်လို့လည်းပဲသောတာပန်စတဲ့အရိယာပုဂ္ဂိုလ်တွေမဖြစ်နိုင်တော့ဘူးလို့အဲဒီလိုအယူဆရှိတဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်သာသနာ2500မကလို့သာသနာ9000ကျော်သွားရင်လည်းပဲမြတ်စွာဘုရားဟောကြားညွှန်ပြတဲ့တရားတော်တွေတိုင်းလိုက်နာပြီးတော့ကျင့်သုံးမယ်အားထုတ်မယ်ဆိုရင်သောတာပန်စတဲ့အရိယာပုဂ္ဂိုလ်တွေဖြစ်နိုင်တယ်အဲဒီလိုအယူဆရှိတဲ့ပုဂ္ဂိုလ်တွေရှိပါပုဂ္ဂိုလ်2မျိုး2ဆရှိပါဒါကြောင့်လေဆိုတော့ဘုရားရှင်သာသနာတော်2500ကျော်သွားပြီ။ဘုရားသာသနာကုန်ပြီ၊တရားသာသနာရောက်ပြီလို့ယူဆရှိတဲ့ပုဂ္ဂိုလ်မျိုးတွေကဒါတရားသာသနာရောက်ပြီဖြစ်တဲ့အတွက်ဘယ်လိုပဲတရားတွေအထုတ်ပေမဲ့ဒီပုဂ္ဂိုလ်တွေတရားမရနိုင်ဘူးလို့ယူဆရှိတယ်။အဲ့ဒါကိုဘုန်းကြီးတို့မြတ်စွာဘုရားရဲ့လူတော်ကိုသိတော်မူကြတယ်အထက္ခရာဆရာတော်များအထက္ခရာဆရာများကဖွင့်ပြထားတာရှိပါတယ်။တရားရနိုင်ခြင်းရဲ့အခွင့်ကောင်း၄ပါးကိုဖွင့်ပြထားပါတယ်။ဘုဒ္ဓဘာဒခနောတဲ့။နောက်ပြီးတော့ဘုဒ္ဓဘာဒခနောဆိုတာကဖျားပွင့်ပြီးတော့ဖျားသာသနာတော်နဲ့တွေ့ကြုံနဲ့တွေ့ကြုံနေရခြင်းဆိုတဲ့အခွင့်ကောင်းအခါကောင်းနဲ့နောက်ပြီးတော့နံပါတ်2ကမစ္စည်းမတေတိဥပပတ္တိကနောဖျားပွင့်တော်မူတဲ့ဖျားသာသနာထွန်းကားတဲ့နေရာမှာလူဖြစ်ရခြင်းဆိုတာတရားရနိုင်ခြင်းရဲ့အခွင့်ကောင်းအခါကောင်းပဲတဲ့နောက်ပြီးတော့နံပါတ်3ကသမ္မာဒိဋ္ဌိယပတိလတ္တခနောသမ္မာဒိဋ္ဌိဆိုတဲ့ယူကောင်းအယူမှန်ရှိနေခြင်းဟာလည်းပဲတရားရဖို့အခွင့်ကောင်းတစ်ခုပဲစန္ဒံအာရဏနာအဝိကန္တခနောမျက်စိနာနာလျာကိုစိတ်ဆိုတဲ့အကြည်ဓာတ်6ပါးမချို့တဲ့ပဲပြည့်စုံနေခြင်းဟာလေပဲတရားရဖို့အခွင့်ကောင်းခါကောင်းပဲအထက္ခရာဆရာများကအဲ့ဒီလိုဖွင့်ပြထားပါတယ်ဟဲ့တော့ဘုရားပွင့်ပြီးတော့ဘုရုပါရခဏဘုရားပွင့်လို့ဘုရားသာသနာတော်ကြီးနဲ့တွေ့နေရခြင်းဟာတရားရဖို့အတွက်အခွင့်ကောင်းခါကောင်းကြီးပဲဆိုတာကိုဘုရားတို့လေလာကြည့်နိုင်မှာသာသနာ့ဘအချိန်ကာလမှာလူဖြစ်နေရပြီမဲ့လူလည်းပဲယခုလိုနိဗ္ဗာန်ရောက်ချောင်းဖြစ်တဲ့မဟာသတိပဋ္ဌာန်ဝိပဿနာတရားများကိုဟောပြောညွှန်ပြတဲ့ပုဂ္ဂိုလ်မရှိတဲ့အတွက်တရားနာကြားခွင့်တရားအထုတ်ခွင့်မရရှာပါဘူးအဲ့ဒီလိုနာကြားခွင့်ကျင့်ပွားခွင့်မရနိုင်တဲ့အတွက်ကြောင့်သူတို့မှာတရားရဖို့အတွက်ခွင့်ရေးမရှိပါဘူးအခုမြတ်စွာဘုရားပွင့်တော်မူတဲ့အတွက်မြတ်စွာဘုရားရှင်ရဲ့သာသနာတော်ကြီးအခုရှိနေပြီအခုမိမိတို့ဟာသာသနာတော်ကြီးနဲ့တွေ့နေပြီမြတ်စွာဘုရားရှင်ရဲ့သာသနာတော်ဟာနှစ်ပေါင်း2569ခုနှစ်ရှိသွားသာသနာတော်ကြီးမကွယ်သေးဘူးသာသနာတော်ကြီးဟာနေလိုလားထွန်းနေတဲ့အချိန်မှာပဲ
ခုမိမိတို့ကသာသနာတော်နဲ့တွေ့နေရတယ်ဒီလိုသာသနာတော်နဲ့တွေ့နေတဲ့အချိန်လေးမှာမိမိတို့ရသော်ဘုရားရှင်ရဲ့အဆုံးအမတွေဟောပြောနိုင်တဲ့ဆရာသမားကောင်းတွေရှိနေညွန်ပြပေးနိုင်တဲ့ဆရာကောင်းသမားကောင်းတွေရှိနေအဲဒီလိုရသော်ဘုရားရှင်ရဲ့အဆုံးအမဒေသနာတော်အတိုင်းပေါ့ညွန်ကြားပြတတ်နေတဲ့ဆရာကောင်းသမားကောင်းထံမှာမိခိုရပြီးတော့အဲ့ဒီလိုဆရာသမားရဲ့ညွန်ကြားချက်အတိုင်းလိုက်နာပြီးတော့ဒါမိမိတို့ရိုးရိုးသေးသေးရှုမဲ့ဘွားမဲ့အားထုတ်မဲ့ဆိုရင်တရားရဖို့အတွက်အခွင့်ကောင်းအခါကောင်းကြီးရှိနေပြီမိမိတို့မှာအခုအခွင့်ကောင်းအခါကောင်းကြီးနဲ့ကြုံနေပြီလို့ဒီလိုစိတ်ထဲမှာသဘောကျပြီးတော့မိမိတို့အာထုတ်နေတဲ့တရားကိုတကယ်တမ်းသာရိုးရိုးသေးသေးနဲ့ထိုင်ရင်ဖြစ်စေ၊ရရင်ဖြစ်စေ၊သွားရင်ဖြစ်စေ၊လျောင်းရင်ဖြစ်စေတတိကပ်ပြီးတော့ရှုမှတ်ပွားများအာထုတ်နေမယ်ဆိုရင်မိမိတို့အတွက်တရားရဖို့အခွင့်ကောင်းကြီးမကြုံဘူးလားအခွင့်ကောင်းကြီးကြုံနေပြီအဲ့လိုအခွင့်ကောင်းကြီးကိုမိမိတို့ရအောင်ယူဖို့ပဲလိုတယ်။သာသနာတော်ကြီးအခုချိန်မှာထွန်းကားနေတယ်။သာသနာတော်ကြီးရှိနေတယ်။အဲ့ဒီသာသနာတော်ကြီးနဲ့မိမိတို့တွေ့နေတယ်လေ။အခုဒီအမေရိကန်နိုင်ငံမှာဆိုရင်လည်းပဲမြတ်မဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းဟာတရားကျော်တောင်ရှိတယ်။ယဟန်တန်ဃာတွေ200ကျော်300နေပါလောက်ရှိနေတယ်။မိမိတို့မှာဒါနာကောင်းမှုပြုခြင်းနဲ့ဆိုရင်လည်းပြုလို့ရဒီနာဆောင်ထင်းမယ်ဆိုရင်လည်းဒီနာကောင်းမှုကြီးဆောင်ထင်းလို့ရယခုလိုဘာဝနာတရားတွေပွားများအားထုတ်မယ်ဆိုရင်လည်းဘာဝနာတရားတွေဟောပြောညွှန်ပြနိုင်တဲ့ဆရာကောင်းသမားကောင်းတွေရှိတယ်ဟောလဲဟောပြောညွှန်နေညွှန်ပြနေကြအဲဒီလိုဟောပြောညွှန်ပြနေတဲ့တရားတော်များအတိုင်းလိုက်နာပြီးတော့ရိုးရိုးသေးသေးကြင့်မယ်ဆိုရင်ဒီချင်ဟာတရားရဖို့ခွင့်ကောင်းမယ်ခွင့်ကောင်းကြီးကျုံနေပြီလို့ဒီလိုမိမိတို့ပန်းပန်းနိုင်နိုင်ဆုံးဖြတ်ချက်ချပြီးတော့ဒီခွင့်ကောင်းကြီးကိုလက်လုံးမခံမဲနဲ့လို့ရအောင်ကြိုးစားမယ်ဆိုရင်တရားရနိုင်တယ်ဒါကြောင့်သာသနာထွန်းပါအရက်မှနေတာခွင့်ကောင်းဖြစ်ပေသည်သာသနာတော်နဲ့တွေ့နေတာသာသနာတော်နဲ့ကြုံတွေ့နေရတာလည်းပဲတရားရဖို့အခွင့်ကောင်းခါကောင်းပြီဒါကြောင့်မို့သာသနာနဲ့ကြုံတွေ့နေရတာဟာတရားရဖို့အတွက်အခွင့်ကောင်းခါကောင်းကြီးပဲကဲဆိုကြည့်လိုက်ဖရာပွင့်လာသာသနာတွေ့တာခွင့်ကောင်းဖြစ်ပေသည်ဖရာပွင့်လာသာသနာတွေ့တာခွင့်ကောင်းဖြစ်ပေသည်နှာခေါက်လောက်ဆူကြည့်ပါအခုဘုရားပွင့်လို့ဘုရားသာသနာတော်ကြီးနဲ့တွေ့နေပြီတွေ့နေတဲ့အတွက်ကြောင့်မူမိမိတို့ဒီမှာနိဗ္ဗာန်ရောက်ချောင်းဖြစ်တဲ့တရားတွေတတိပဌာန်းတရားဝိပဿနာတရားတွေဟောပြောညွှန်ပြနိုင်တဲ့ဆရာကောင်းသမားကောင်းတွေကိုအမိကိုရနေပြီဒီချိန်လေးမှာမိမိတို့ဒီခွင့်လေးကိုရအောင်ယူပြီးတော့တရားတွေဒီဆိုင်မှမှကြိုးစားပွားများအားထုတ်သွားမယ်ဆိုရင်တရားရနိုင်တဲ့ခွင့်ကောင်းကြီးကျုံနေပြီနံပါတ်1နောက်နံပါတ်2ကမြစ္စည်းမဒေသိဥပပတိခနောမြစ္စည်းမဒေသမြစ္စည်းမဒေသ၌ဥပပတ္တိကနောလူဖြစ်ရသောခဏ၎င်းမြစ္စည်းမဒေသဆိုတာသာသနာထွန်းကားတဲ့အရာကိုပြောတာညဇောဘုရားပွင့်ထွန်းပေါ်ပေါက်တော်မူစကားတော့အိန္ဒိယနိုင်ငံဟာဒါမြစ္စည်းမဒေသပဲဒီနေ့အိန္ဒိယနိုင်ငံမှာဘုရားသာသနာထွန်းကားတော့ဘုရားသာသနာတော်ဟာဘုန်းကြီးတို့မြန်မာနိုင်ငံမှာထွန်းကားနေထေရဝါဒ၅နိုင်ငံရှိပါတယ်အဲဒီ၅နိုင်ငံထဲမှာသီရိလင်္ကာနိုင်ငံထိုင်းနိုင်ငံ
ကမ္ဘောဒီးယားနိုင်ငံလောနိုင်ငံမြန်မာနိုင်ငံဆိုပြီးတော့နိုင်ငံ၅နိုင်ငံရှိပါတယ်ဒီနိုင်ငံနိုင်ငံမှာဆိုရင်လည်းထေရဝါဒတန်ဃာတော်ရှင်မြတ်တွေကတောင်းကနန်းမျိုးရှိတယ်နောက်ပြီးတော့ဘုန်းကြီးတို့နဲ့အိန္ဒိယနေချင်းဖြစ်တယ်လောနိုင်ငံတို့ဆိုတာလည်းပဲတောင်းကနန်းလောက်ပဲရှိတယ်ကမ္ဘောဒီးယားနိုင်ငံဒီလိုပဲတောင်းကနန်းလောက်ပဲရှိတယ်ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံမှာတေကနန်းရှိထိုင်းနိုင်ငံမှာလည်းတေကနန်းလောက်ရှိတယ်ဘုန်းကြီးတို့မြန်မာနိုင်ငံမှာတော့သာသနာ့ရေးဝန်ကြီးဌာနရဲ့တွေ့ချက်မှုအရ9သိန်းကျော်လောက်ရှိတယ်ဆိုပါတယ်အဲတော့သာသနာတော်ထွန်းကားနေတဲ့အရဘေးရန်လည်းလူမီးမြန်မာနိုင်ငံမှာခုမြန်မာနိုင်ငံမှာမိမိတို့လူဖြစ်ရတယ်မြန်မာနိုင်ငံသားတွေဖြစ်ရတယ်မြန်မာနိုင်ငံသားတွေမဟုတ်ဘဲနဲ့ဗုဒ္ဓဘာသာဝင်ပုဂ္ဂိုလ်များဖြစ်ကြရတဲ့အတွက်ကြောင့်မိမိတို့ဟာသာသနာထွန်းကားတဲ့အရာမှာလူဖြစ်ကြရတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါအဲဒီလိုသာသနာထွန်းကားတဲ့အရာမှာလူဖြစ်ရခြင်းဟာမြတ်စွာဘုရားရှင်ရဲ့အဆုံးအမဖြစ်တဲ့နိဗ္ဗာန်ရောက်ကြောင်းတရားတော်များဖြစ်တဲ့တတိပဌံဝိပဿနာတရားတွေဟုတ်ပြောနိုင်တဲ့ပုဂ္ဂိုလ်ကြီးညွန်ပြပေးနိုင်တဲ့ပုဂ္ဂိုလ်ကြီးဆရာကောင်းသမားကောင်းကြီးမိကိုရအဲ့လိုမိကိုရတဲ့အတွေ့အကြုံမူလည်းပဲမိမိတို့မှာတရားနာခွင့်ရပြီးတော့အဲ့ဒီတရားတော်တိုင်းလိုက်နာပြီးတော့ကျင့်သုံးမယ်ပွားများမယ်အားထုတ်မယ်ဆိုရင်မိမိရဲ့ပါရမီအလျောက်ပေါ့အပြည့်လုံးနိုင်တဲ့သောတာပန်အစဉ်ဖြစ်နိုင်တယ်တဂရကအနာဂံယဟန္တာအစဉ်တည်းအောင်ဖြစ်နိုင်ဒါပေမဲ့လို့သာသနာရှိပေမဲ့လို့လည်းပဲသာသနာမထွန်းကားတဲ့အရာမှသွားပြီးလူဖြစ်နေရင်လည်းပဲဒီနေမယောက်ျောင်းဖြစ်တဲ့တတိပဋ္ဌာန်တရားတွေဟောပြောနိုင်တဲ့ပုဂ္ဂိုလ်မရှိဘူးဟောပြောနိုင်တဲ့ပုဂ္ဂိုလ်မရှိတဲ့အတွက်နာကြားခွင့်လည်းမရနိုင်နာကြားခွင့်မရတဲ့အတွက်ကြောင့်ဘာမှတရားရဲ့အနှစ်သာရကိုမသိတဲ့အတွက်ကြောင့်ကျင့်ကြံပေါ်များအထုခွင့်လည်းမရနိုင်ဘုရားပွင့်ပေမဲ့သာသနာတော်ရှိပေမဲ့သာသနာမထွန်းကားတဲ့အရာကိုဘုရားတို့မြန်မာနိုင်ငံဆိုရင်လည်းပဲသာသနာမထွန်းကားတဲ့အရာတွေရှိတယ်နီးဒါနဲ့လို့သာသနာမထွန်းကားတဲ့အရာမှာလူဖြစ်နေရတဲ့ပုဂ္ဂိုလ်ကြီးဖြစ်လက်တရားနာခွင့်တရားအားထုတ်ခွင့်တို့မှမရစရာဒီသာသနာထွန်းကားတဲ့အရာမှာလူဖြစ်နေတဲ့ပုဂ္ဂိုလ်များဆိုတော့တရားတော်တွေကိုနာကြားခွင့်ရတယ်ကျင့်ပွားခွင့်ရတယ်အခုဘုန်းကြီးတို့မြန်မာနိုင်ငံမှာဆိုရင်လည်းကိုဗစ်ကာလကြီးမဖြစ်ခင်အချိန်ကကာလဆိုရင်တရားပွဲတွေရရက်ွက်တိုင်းနီးပါးလောက်တရားပွဲတွေရှိကြနောက်ပြီးတော့လည်းပဲရုပ်ပြင်သားကြားအနေကားဖြင့်လည်းပဲထုတ်လွှင့်ပြီးတော့တရားတွေထုတ်လွှင့်ပြီးတော့မိမိအိမ်ထဲမှာပဲမိမိတရားနာမယ်ဆိုရင်နာလို့ရညွန်ပြပေးနေတဲ့ဆရာသမားတွေညွန်ပြတဲ့အတိုင်းလိုက်နာပြီးတော့ကျင့်သုံးမယ်ဆိုရင်တော့မိမိအိမ်ထဲမှာမိမိကျင့်သုံးအားထုတ်လို့ရအဲ့ဒါဘာကြောင့်လဲဆိုတော့သာသနာထွန်းကားတဲ့အရက်မှာလူလာဖြစ်နေလို့သာသနာမထွန်းကားတဲ့အရက်မှာဆိုရင်ဘုန်းကြီးကပြောတဲ့တရားတွေဘလို့မှနာကြားခွင့်မရနိုင်ကျင့်ပွားခွင့်မရနိုင်ဘုန်းကြီးတို့ကျေးဇူးတော်ရှင်ပါစီဆရာတော်ဘုရားကြီးနဲ့ဓမ္မဒေသစာရေးခရီးကြွားတဲ့အခါမှာဆရာတော်ဘုရားကြီးရဲ့နောက်တော်ဘာကပစ္စာသမနာအဖြစ်နဲ့လက်ရတော်မင်းတို့တောင်တန်းဒေသတွေလည်းပဲရောက်ပါလေ။အဲဒီလိုတောင်တန်းဒေသတွေရောက်တဲ့အခါဒီမှာဘာသာတရားကသာသနာကမထွန်းကားတော့အတုအယောင်တွေကထွန်းကားနေတဲ့နေရာတွေဖြစ်တော့ယခုလိုနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တရားတွေဟောပြောနိုင်စွမ်းရှိသောစွမ်းရည်ရှိတဲ့ပုဂ္ဂိုလ်တွေမရှိကြဘူး။နာကြွခွင့်မရဘူးကျင်ပွားခွင့်မရဘူး
ဒါကြောင့်မို့သာသနာထွန်းကားတဲ့ရမှနေရတာတရားတွေနာကျင်တဲ့အချိန်ကိုနာလို့ရနာကြခွင့်ရတဲ့အတွက်ကြောင့်မို့လည်းပဲကျင့်ပွားအထုခွင့်နေရမြန်မာနိုင်ငံထဲမှာတရားရိပ်တာတရားဌာနတွေအများကြီးရိပ်တာတိုင်းရိပ်တာတိုင်းမှလည်းပဲတရားအထုကြတဲ့ပုဂ္ဂိုလ်တွေဟာအလွန်များပြားတာပဲတရားအထုကြတဲ့ပုဂ္ဂိုလ်တွေလွန်များပြားကြတရားဘက်ကိုအထူးလိုက်စားကြလူကြီးရောလူငယ်ရောဆိုတာလို့အဲဒီလိုမြတ်စွာဘုရားသာသနာတော်မှာခင်ငါကိဆိုတာလေးကိုသွားပြီးတော့ဘုရားသတိရမိတယ်မြတ်စွာဘုရားရဲ့သာသနာတော်မှာခင်ငါကိရှိတယ်ဝိမု ക്തി ယုဂခေတ္တမာရိယုဂခေတ္တနောက်ပြီးတော့သီလယုဂခေတ္တသုတ္တယုဂခေတ္တဒါနယုဂခေတ္တလို့အဲ့လိုခင်ငါကိခွဲခြားထားတာလည်းရှိတယ်အဲ့ဒီခင်ငါကိမှာဝိမု ക്തി ယုဂခေတ္တဆိုတာကနှစ်ပေါင်း900ရှိတယ်အဲ့ဒီဝိမု ക്തി ယုဂခေတ္တထဲမှာလူဖြစ်ရတဲ့ပုဂ္ဂိုလ်တွေဟာတရားတွေအခုလိုဝိပဿနာတရားတွေသတိပဋ္ဌာန်မဲခင်တရားတွေပွားများအထုတ်ခွင့်ရပြီးတော့လွတ်မြောက်မှုချမ်းသာကိုရနိုင်တယ်ဝိမု ക്തി ယုဂလွတ်မြောက်မှုချမ်းသာလွတ်မြောက်မှုဆိုတာဘာကလွတ်မြောက်တာလဲဆိုတော့ကိလေသာဝကမ္မဝဝိပါကဝဆိုတဲ့ဝဆင်းရဲတွေကလွတ်မြောက်သွားတာလေအဲ့ဒီလွတ်မြောက်မှုချမ်းသာကိုရနိုင်တယ်အဲ့ဒီခေတ်က900နှစ်ပေါင်း900ကျော်လွန်သွားလို့ရှိရင်တမာရိယုဂခေတ်ကိုရောက်တယ်တမာရိယုဂခေတ်ကြတော့သူကလည်းနှစ်ပေါင်း900နိဗ္ဗာန်ရောက်ချောင်းဖြစ်တဲ့သတိပဋ္ဌာန်ဝိပဿနာမဲခင်တရားတွေဟောပြောမဲ့ပုဂ္ဂိုလ်မရှိတော့တမထတရားတွေပဲဟောပြောတဲ့ပုဂ္ဂိုလ်ရှိကြတယ်အဲ့မှာတမထကျင့်စဉ်နေပေါ့ကုဏ္ဏတွေပွားရမယ်မေတ္တာဘာဝနာတွေပွားရမယ်ကတိုင်းတွေပွားများအထုပ်ရမယ်ဇံလိုင်းပေါ့ဇံဖြစ်မဲ့လိုင်းကိုဟောပြောညွှန်ပြနေအဲ့လိုသမထတရားတွေကြီးတယ်ညွှန်ပြတယ်တမာရိယုဂခေတ်နှစ်ပေါင်း900အဲ့ဒီနေပေါင်း900ဒီသမထဘာဝနာတရားတွေပွားများအထုတ်လို့ဓမ္မဇန်ဒုတိယဇန်စသည်ပေါ့ဇန်နေဖြစ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကြီးဟာဗြမဘုံဗြမလောကဗြမချမ်းသာအဲ့ဒီမှာသွားပြီးနေပေါင်းများစွာဗြမစည်းစိမ်ဤခံစားဆံသာဒါပေမဲ့ဒီသမထတရားဆိုတာဆင်းရဲမငြိမ်းဘလောက်ပဲချမ်းသာတယ်ဗြဟ္မဘုံဗြဟ္မလောကဗြဟ္မချမ်းသာတယ်ခံစားရပြီမယ်လို့သူရဲ့တက်တန်းကုန်ပြီဆိုရင်သုတိစေကြပြီးတော့ဟောလူပြည်မှာပဲဖြစ်စေမင်းတိရစ္ဆာန်ပြိတ္တာအတုရကယ်ဆိုတဲ့အပယ်လေးဘုံမှာပဲဖြစ်စေပြန်ပြီးတော့ခံစားရတယ်ဒါကြောင့်မို့ဗြဟ္မဘုံဗြဟ္မလောကဗြဟ္မချမ်းသာတကယ်လွတ်မြောက်မှုချမ်းသာကိုမရနိုင်သေးဘူး။နောက်အဲ့ဒီမှာနှစ်ပေါင်း900ကျော်လွန်လာတဲ့အခါကျတော့ဘယ်ခေတ်ကိုရောက်လာလဲဆိုတော့သီလယုဂခေတ်။အဲ့ဒီခေတ်ကျတော့ဘာဝနာဝိပဿနာဘာဝနာတရားလေ။ဟောပြောမဲ့ပုဂ္ဂိုလ်ညွှန်ပြမဲ့ပုဂ္ဂိုလ်မရှိဘူးပေါ့။ရှိရင်လည်းပဲအနည်းငယ်များဘုဒ္ဓမာရိယုဂခေတ်ဖြစ်တယ်တမထဘာဝနာတရားတွေဟောပြောညွှန်ပြမဲ့ပုဂ္ဂိုလ်လည်းပဲနည်းသွားမယ်ရှိရင်လည်းပဲအနည်းငယ်များသာဖြစ်မယ်ပေါ့အဲ့ဒီအချိန်မှာတော့ဘာကိုပဲအထူးပြုပြီးတော့ကျင့်သုံးကြလဲဆိုတော့သီလစောင့်ထိုင်ကြတယ်အားလုံးကသီလကိုစောင့်ထိုင်ကြတယ်သီလကိုတော့စင်ကြအောင်စောင့်ထိုင်ကြ
အဲလိုသီလကိုစင်ကြယ်အောင်ဆောင်ထင်းခဲ့တဲ့အတွက်ကြောင့်မို့သူကလည်းသီလအလေးနှစ်ပေါင်း900သီလယူကခက်ကအဲဒီကနှစ်ပေါင်း900သူ့ကိုသီလကိုယုံကြည်စွာစင်ကြယ်အောင်ကျင့်သုံးအထုတ်တဲ့ပုဂ္ဂိုလ်တွေကနတ်ပြည်နတ်လောကနတ်ချမ်းသာဒီလောက်ပဲဒါပေမဲ့လို့လည်းနတ်ပြည်မှာရောက်လို့စင်ရင်ကြီးမိလားမငြိမ်းသေးဘူးသူရဲ့အကုသိုလ်တွေရှိနေမယ်ဆိုရင်လည်းအပေပုံကြောက်နိုင်သေးတာပဲအဲဒီကနှစ်ပေါင်း900ကျော်လွန်လာတဲ့အခါကျတော့တုဒ္ဒယုဂခေတုဒ္ဒယုဂခေဆိုတာကတော့မြတ်စွာဘုရားရဲ့ဂုဏ်တော်ရင်းနဲ့ဆက်လို့တရားဂုဏ်တော်ရင်းနဲ့ဆက်လို့သံဃာဂုဏ်တော်ရင်းနဲ့ဆက်လို့ပေါ့မြတ်စွာဘုရားဟောတဲ့တရားတွေအကျမ်းမြင်ဘုဟုတုတ္တဖြင့်လေ့လာလိုက်စားကြတယ်အဲဒီလိုအကျမ်းမြင်ဘုဟုတုတ္တဖြင့်ဘုရားရဲ့ဂုဏ်တရားရဲ့ဂုဏ်သံဃာတော်ရဲ့ဂုဏ်တွေကိုလေ့လာပတ်ရှုမှတ်သားရသော်ဗျာဟောကြားထားတဲ့ပရိတရားတော်ဒီပဋ္ဌာန်းတရားတော်ဒီဒါရီရုပ်ဖတ်ပူဇော်အဲ့ဒီခေတ်ပေါ့အဲ့ဒီသုတ္တယုဂခေတ်ကလည်းမြတ်စွာဘုရားရဲ့တရားတော်ဒီကိုလေ့လာလိုက်စားပြီးတော့ယောဘဝတရစေနေကြတဲ့အတွက်ကြောင့်မို့လေပဲသူတို့မှာငါပြည်နာလောကနဲ့ချမ်းသာပြီသူလည်းနှစ်ပေါင်း900အဲ့လိုနှစ်ပေါင်း900နှစ်ပေါင်း900နောက်အဲ့ဒီကသုဒ္ဓယုဂခေနှစ်ပေါင်း900ကုန်လွန်တဲ့ခါကြတော့ဒါနယုဂခေဒါနယုဂခေရောက်ပြီဆိုတဲ့ခါကြတော့ဝိပဿနာဘာဝနာတရားတွေဟောပြောညွှန်ပြလိုက်လာလိုက်စားတဲ့ပုဂ္ဂိုလ်လည်းမရှိဓမ္မဘာဝနာတရားတွေဟောပြောညွှန်ပြလိုက်လာလိုက်စားတဲ့ပုဂ္ဂိုလ်လည်းမရှိတော့နောက်ပြီးတော့သီလတွေအထူးပြုပြီးတော့စောင့်ထိန်တဲ့ပုဂ္ဂိုလ်လည်းမရှိတော့သို့တော်လည်းပဲရှိတော့ရှိနေနေပဲသိမထင်ရှားဘူးနောက်ပြီးတော့ဘုသူတ္တသုတ္တယုဂခေမြတ်စွာဘုရားရဲ့တရားဒေသနာတော်တွေလေ့လာလိုက်စားရွတ်ဖတ်တဲ့စေဒီလိုပုဂ္ဂိုလ်တွေလည်းမရှိဘူးနေတော့ဒါနာကောင်းမှုကိုသာလျင်အထူးပြုပြီးတော့ကောင်းမှုကုသိုလ်တွေပြုကြမယ်ဒါနကိုရှည်တန်းတင်ပြီးတော့ဒါနကောင်းမှုတွေပဲအထူးပြုကြ။ဟောပြောတဲ့ပုဂ္ဂိုလ်ကလည်းဒါနနဲ့ပတ်သက်လို့ပဲဒါနရဲ့အကျိုးတရားတွေဟောပြောနေတယ်။ပြုတဲ့ပုဂ္ဂိုလ်တွေကလည်းဒါနကိုပဲအဓိကထားပြီးတော့ပြုကြ။အဲ့ဒီဒါနကောင်းမှုတွေကလည်းပဲနှစ်ပေါင်း900ဒီကောင်းမှုတွေပြုတဲ့အတွက်ကြောင့်မို့လည်းပဲနတ်ပြည်နာလောကနတ်ချမ်းသာကာရီကံစားရ။သို့တော်လည်းပဲဒါတွေကဆင်းရဲမငြိမ်းနိုင်ဘူး။အဲ့ဒီမှာနှစ်ပေါင်း900နှစ်ပေါင်း900နှစ်ပေါင်း900တွေ့ကြည့်လိုက်တော့နှစ်ပေါင်း2500ကုန်လွန်သွားပြီဝိမုတ်တိယုဂခေတ်က900တမာရိယုဂခေတ်က900သီလယုဂခေတ်က900သုတ္တယုဂခေတ်က900ဒါနယုဂခေတ်က900ဆိုတော့အားလုံး25002500ကုန်သွားတော့ဒီကတဝက်ကုန်သွားတဲ့ခါနောက်တစ်ပတ်ပြန်ပြီးတော့တချို့ပြန်လည်လာတချို့ပြန်လည်လာတဲ့အချိန်ကျတော့ဝိမု ക്തി ယူကခေရောက်တယ်ဘာခေရောက်တာလဲအခုဘုန်းကြီးတို့ရောက်နေတာဝိမု ക്തി ယူကခေပဲကံကောင်းသလားကံဆိုးသလားတကယ်တမ်းသာဒီတရားတွေတန်းလိုက်နာလိုက်စားပြီးယူသေးစွာကျင့်သုံးမယ်ဆိုရင်လွတ်မြောက်မှုချမ်းသာကိုမရနိုင်ဘူးလားတကယ်ရနိုင်တယ်အခုဘုန်းကြီးတို့ယောဂီများအဋ္ဌပဋ္ဌာန်တရားတွေတကယ်တမ်းယူယူတည်တည်ကြိုးစားကြည့်ပါမြတ်စွာဘုရားကဧကယံတော့အယံဘိခူဝေမေဘောတတ္တနာဝိတုဒ္ဓိယတတ္တနာဘုရားပြည့်စည်ကဗုဒ္ဓအရိယသာဝကလောင်းအလုံးစုံသောတတ္တဝါပေါင်းတို့၏ဝိတုဒ္ဓိယစိတ်ညစ်ကြီးမှကင်းဝေးစင်ကြယ်စေခြင်းကဧကယံမေကတကူတိတော်လံတကြောင်တိတော်လံမြေစေညကြီးတွေစင်ကြယ်သွားပြီဆိုတာအရဟတမေညာနဲ့ပယ်တတ်နိုင်မှာစေညကြီးတွေစင်ကြယ်တာ
အဲ့ဒီလိုစိတ်အငြိကြီးတွေစင်ကြယ်ဖို့အတွက်ဒီတတိပဋ္ဌာန်ဟာတလန်းနေပဲတကူရီတော်လန်းတကြောင်တီတော်လန်းပဲခုမင်းတို့ဒီလန်းကိုရှောင်နေတာခွန်ကြီးတို့ကယောဂီတို့ကိုလမ်းမပြပေးနိုင်တယ်နိဗ္ဗာန်ရောက်ပါစေလို့ဆုတောင်းနေလည်းမရမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကလည်းပဲငါဘုရားဟာလမ်းညွှန်ပေးုံပဲရှိတယ်ဘုရားရှင်ကိုရောမြတ်ကြီးကငါဘုရားဟာလမ်းညွန်ပုဂ္ဂိုလ်တက်တက်ပဲလမ်းကိုပဲညွှန်ပြပေးနိုင်တယ်အဲ့ဒီလိုပဲဘုန်းကြီးတို့ကလည်းအခုယောဂီတို့ကိုလမ်းမြညွှန်ပြပေးနိုင်တယ်လမ်းဆုံးရင်ရွာတွေ့ဆိုတာအခုဒီသတိပဋ္ဌာန်တရားတွေပေါ်များအားထုတ်လို့ရှိရင်ဖြစ်ပြဆုံးရင်နိဗ္ဗာန်ဆိုတာတွေ့နိုင်ပြီဆုံးအောင်လို့လည်းရတယ်ပြမှုပြမှုတွေမဆုံးမချင်းဘုန်းကြီးတို့ယောဂီများရှုနေရနေနဲ့ပွားနေရနေနဲ့အထုနေရနေအဲ့ဒီပြမှုပြမှုတွေဆုံးပြီဆိုရင်ကတော့ဓမ္မေအဲ့ဒီမှာនិရောဓအလိုငြိမ့်ပြီဆင်းရဲငြိမ့်ပြီဒါကြောင့်မိမိတို့ဟာအခုဝိမု ക്തി ယူကခေတ်သေးကိုရောက်နေပြီဒါကြောင့်ဘုန်းကြီးကစဉ်းစားကြည့်တယ်ဩတို့မြန်မာနိုင်ငံမှာဘုရားဘာသာဝင်ဖြစ်တဲ့ပုဂ္ဂိုလ်တွေအခုတရားဘက်ကိုအထူးလေ့လာလိုက်စားကြတယ်ဒီနွေရာသီရောက်ပြီဆိုရင်ဘုန်းကြီးတို့ရိတ်တာတွေမှာထောင်ချင်းနေတာဒါထောင်ချင်းနေတာလူကြီးတွေလို့မတင်နဲ့ကလေးတွေကြောက်သူကြောက်သားတွေကလေးလေးတွေကိုယ်ဆန္ဒနဲ့ကိုယ်ကိုယ်ပဲတရားဝင်ကြကိုယ်သဘောနဲ့ကိုယ်ပဲတရားဝင်ကြမိဘတွေကတိုက်တွန်းလို့ရလို့တောင်းမဟုတ်အဲ့ဒီမှာတူနဲ့တူတယောက်နဲ့တယောက်ချိတ်ဆက်ပြီးတော့ဗေဒ္ဒာမှာတရားတော်ဝင်ကြမယ်။ဘယ်မှာတော့ပြီးတရားအထုကြမယ်။အဲ့ဒီလိုကိုကိုယ်စိတ်ဆန္ဒနဲ့ကိုယ်ကိုယ်ပဲတရားဝင်ပြီးတရားအထုကြ။ဒီဘက်မှာအဲ့ဒီလိုတရားအထုတဲ့ဘက်မှာလိလလိုက်စားတာကိုကြည့်လိုက်တဲ့အခါကျတော့ဟောဝိမု ക്തി ယူကခေတ်ဆိုတာ။ဝိပဿနာတရားတွေကိုအထူးပြုပြီးတော့အထုကြတဲ့ခေတ်အဲ့လိုအားထုတ်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာလွတ်မြောက်မှုချမ်းသာကိုရရှိနိုင်တယ်။ဒါကြောင့်ဘုန်းကြီးတို့ယောဂီများမေစီမတေတေဥပပ္ပတိခဏောမြတ်စွာဘုရားပွင့်လို့မြတ်စွာဘုရားသာသနာတော်ကြီးထွန်းကားတဲ့အရတ်မှာလူဖြစ်နေရခြင်းဟာလည်းပဲတရားရဖို့အခွင့်ကောင်းကြီးပဲ။အခုမိမိတို့တရားရဖို့အခွင့်ကောင်းကြုံနေတာဒီအမေရိကန်နိုင်ငံမှာလည်းပဲဘုန်းကြီးတို့ဗုဒ္ဓသာသနာတော်ကြီးထွန်းကားနေပြီလေ။ကျောင်းပေါင်းတော်တရားကျော်ရှိနေပြီ။ရဟန်းတော်ပေါင်းမှာ300လောက်ရှိနေပြီ။300ကျော်လောက်ရှိနေပြီလားတော့မသိဘူး။ဒါဘုန်းကြီးတို့တွေ့ကြတဲ့စာအုပ်လေးတစ်ခုကိုရတဲ့အတွက်ကြောင့်အဲ့ဒီစာအုပ်လေးကိုကြည့်ရတာ။ဒါမရောက်တာလေးပဲဒီမှာ3နှစ်ရှိပြီဆိုတော့လုံးခဲ့တဲ့၄-၅နှစ်လောက်ကတွေ့ရတဲ့စာအုပ်လေးတည်းတောင်မှကျောင်းပေါင်းမှာဗုဒ္ဓဘာသာမြန်မာဖုန်းတော်ကြီးကျောင်းပေါင်းတရားကျော်ရှိနေပြီဆိုအခုဆိုရင်ဘယ်လောက်ထိအောင်ကျော်နေပြီမသိဘူး။တန်ခါတွေလည်းဘယ်လောက်တိုးပွားနေတယ်မသိဘူး။အမတန်များပြားနေ။ဒီနိုင်ငံမှာလည်းပဲသာသနာထွန်းကားနေ။အခုမိမိတို့သာသနာထွန်းကားတဲ့အရာမှာအခုလူဖြစ်နေရပြီ။ဟောဒီနဘေးဧရိယာသာသနာတော်ထွန်းကားနေတဲ့အရာပဲ။ဘာကြောင့်ဒီလိုပြောရတာလဲဆိုတော့ထေရဝါဒဗုဒ္ဓဘာသာအသင်းကြီးရရှိအဲ့ဒီအသင်းမှာသင်္นานနေအမျိုးစုံရှိတယ်သတိပဋ္ဌာန်သင်္นานဆိုတာလည်းရှိတာဝေဒူရီမေသင်္นานဆိုတာလည်းရှိတာပရိသင်္นานဆိုတာလည်းရှိတာပဋ္ဌာန်သင်္นานဆိုတာလည်းရှိတာတခြားတခြားဓမ္မပရတွေသင်္นานနေလည်းပဲဒီမှာအပြည့်စုံဘုန်းကြီးကနေ့ကတော့ဘုန်းကြီးမမှတ်မိဘူးပေါ့နော်ဘုန်းကြီးရဲ့တရားစခန်းပွဲမှာဘုန်းကြီးရဲ့တရားစခန်းပွဲမှာဒီယောဂီတရားဝင်မဲ့တရားနာတဲ့အမျိုးသမီးပေါ့နော်တရားဝင်တာတော့မဟုတ်အခုလိုညနေပိုင်းလေးမှာတရားနာလာအဲ့လိုတရားနာလာရင်းနဲ့ဖုံးစကားပြောနေတာကိုဘုန်းကြီးတို့ကြားတယ်ဘာကိုကြားလဲဆိုတော့မနေ့ကဘာလို့တကယ်ချင်းမလာတာလဲဆိုတော့မေးတယ်မနေ့ကတင်နန်းပါလေတင်နန်းဘုန်းကြီးကဆရာတော်ကဘာတွေပြောတယ်ဘာတွေပြောတယ်ဆိုတာသူပြောတယ်
မိမိတက်နေတဲ့သင်္ဍန်းနဲ့ပတ်သက်တဲ့သင်္ဍန်းစာပေတွေကိုပဲသူတို့ဆွေးနွေးနေကြတော့ဩမြတ်စွာဘုရားပွင့်ထွန်းပေါ်ပေါက်တော်မူစကကမ္မန္တဓမ္မဏီဘုံရွာကြီးမှာရှိကြတဲ့ပုဂ္ဂိုလ်တွေဟာတဦးနဲ့တဦးတွေ့ကြဆုံကြရင်ဒီကနေ့ဘယ်သတိပဋ္ဌာန်တရားကိုအထုတ်ပါသလဲပြောင်းနေတယ်အောင်မေးကြပြောကြတာတွေကိုအဲ့ဒီမှာစာပေမှာတွေ့ရအခုလည်းပဲဒီဘေးအေရီးယားမှာရှိကြတဲ့ပုဂ္ဂိုလ်တွေဟာဒီဟာဆရာတော်တွေကလည်းပဲသင်္ဍန်းတွေပို့ချပေးနေကြဆရာတော်တွေကလည်းမနာတော့သင်္ဍန်းပို့ချတခြားပြည်နယ်တွေမှာမရှိဘူးနော်ဒီလိုသင်္ဍန်းတွေကတော့ပြည်လည်လာကြည့်လိုက်ဘုန်းကြီးဟာအရှိပဲအနောက်ဘက်တော်တော်နှံ့အောင်သွားနေတယ်ဒီဘေးအေရီးယားတစ်ခုပဲဒါကတော်တွေကနေပြီးတော့သင်္ဍန်းပို့ချပေးတယ်ထေရဝါဒအသင်းကြီးကနေပြီးတော့ဦးစီးကျင်းပလို့ဒါကတော့ရှင်မြတ်တွေကသင်္ဍန်းနေပို့ချဒကာရမများကလည်းပဲကိုယ့်ရဲ့အလုတ်ကပြန်လာရင်အိမ်တန်းမသွားဘဲနဲ့သင်္ဍန်းကိုသွားအဲ့ဒီမှာသင်္ဍန်းတက်ပြီးတော့မှမိအိမ်ကိုပြန်ညာအဲ့ဒီလိုဆိုတော့အဲ့ဒါမနေ့ကသင်္ဍန်းမတက်တဲ့ပုဂ္ဂိုလ်သင်္ဍန်းမလာတဲ့ပုဂ္ဂိုလ်မနေ့ကသင်္ဍန်းမှာဘလို့ကောင်းတယ်ဆိုတာတွေပြောနေတာတွေကိုဘုန်းကြီးကိုယ်တိုင်ကြားရတယ်။ဩမြတ်စွာဘုရားပွင့်ထွန်းပေါ်ပေါက်တော်မူစကကမ္မန္တဓမ္မဏီကုံးရွာကြီးမှာရှိတယ်။ပုဂ္ဂိုလ်များဟာတဦးနဲ့တဦးတယောက်နဲ့တယောက်တွေ့ကြရင်ဒီကနေ့ဘယ်ကမ္မထာန်တရားကိုအထုတ်ပါသလဲဆိုတာလေးကိုမေးချင်ဖြေကြတာလေးကိုတော့ပြီးတော့သတိရမယ်။ဒါကြောင့်ဒီဘေးအေရီးယားပတ်ဝန်းကျင်မှာရှိတဲ့ပုဂ္ဂိုလ်များသာသနာထွန်းကားတဲ့အရာမှာမိမိတို့လူဖြစ်နေရတာဖြစ်ပါတယ်။အဲဒီလိုသာသနာထွန်းကားတဲ့အရာမှာလူဖြစ်နေရလို့အခုဒီဟမ်းမုံဘေးဓမ္မနန္ဒဝိဟာရကျောင်းတက်ကြီးမှာဘုရားတော်ဘုံတထဦးစီးပြီးတော့သင်္ဍန်းတွေမျိုးမျိုးပေးနေတယ်ဆိုတာလည်းသိရပါဘူး။နောက်ပြီးတော့တရားစခန်းနေလဲဖွင့်ပေးနေတယ်ဆိုတာလည်းသိရပါဘူး။ဒါကြောင့်မို့အဲ့ဒီတိုင်းကလိုင်းနာပြီးတော့ဟောပြောတဲ့ပုဂ္ဂိုလ်ကလည်းဟောပြောပြီးလို့လိုင်းနာရတဲ့ပုဂ္ဂိုလ်များကလည်းပဲလိုင်းနာပြီးတော့ကျင့်သုံးမယ်ပွားများမယ်အားထုတ်မယ်ဆိုရင်မိမိတို့အတွက်တရားရဖို့အခွင့်ကောင်းကြုံသလားမကြုံဘူးလားကြုံနေပြီနော်ကိုလှုပ်ဖို့ပဲလိုတော့တယ်မိမိတို့နေရာမှာမိမိတို့ဟာသာသနာထွန်းကားတဲ့အရာမှာကိုလူဖြစ်နေပြီဆိုတာလေးကိုကိုယ့်အကူသဘောပေါက်ဖို့မြန်မာနိုင်ငံမှာမဟုတ်ပေမဲ့ဒီဘေးအရိယာမှာလည်းပဲတခြားပြည်နယ်နဲ့စာမယ်ဆိုရင်ဒီဘေးအရိယာသာသနာထွန်းကားနေတာအမှန်ပဲဒါကြောင့်မို့ဒီဘေးအရိယာမှာရှိတဲ့ပုဂ္ဂိုလ်များသာသနာထွန်းကားတဲ့အရာမှာလူဖြစ်နေရတဲ့အတွက်ဇေယျတော်တန်ဃာတော်များညွှန်ကြားတဲ့အတိုင်းလိုက်နာပြီးတော့ရိုးရိုးသေးသေးနဲ့ကျင့်သုံးပွားများအားထုတ်မယ်ဆိုရင်တရားရဖို့အခွင့်အခါကောင်းကြီးကျုံနေပြီနံပါတ်လေးဆူကြည့်လိုက်သာသနာထွန်းပါအယံမှနေရာတွင်ကောင်းဖြစ်ပေသည်သာသနာထွန်းပါအယံမှနေရာတွင်ကောင်းဖြစ်ပေသည်နောက်ကောင်းတော့ဆူလိုက်ပါနောက်တကနံပါတ်3ကတမ္မာဒိဋ္ဌိယပฏิလတ္တခနောတမ္မာဒိဋ္ဌိဆိုတဲ့အယူကောင်းအယူမှန်ရှိနေခြင်းဟာလည်းပဲတရားရဖို့အခွင့်ကောင်းကြီးတစ်ခုပဲအခုဘုန်းကြီးတို့ယောဂီသူတော်စင်များကုဓမ္မနန္ဒဝိဟာရရဲ့ဓမ္မမိသားစုများအားလုံးဟာတမ္မာဒိဋ္ဌိဆိုတဲ့အယူကောင်းအယူမှန်ရှိတဲ့ပုဂ္ဂိုလ်ကြီးကောင်းတာပြုရင်ကောင်းကျိုးရမယ်ဆိုတာပြုရင်ဆိုးပြေခံရမယ်အဲ့ဒီလိုကံကံဤအကျိုးကိုယုံကြည်တဲ့ကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်နေရနေတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်တမ္မာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်အဲ့ဒီလိုအယူရှိတဲ့ပုဂ္ဂိုလ်ကြီးမို့ဒီနေရာမှာရှိကြတဲ့ပုဂ္ဂိုလ်ကြီးဟာဒါနကောင်းမှုတွေလည်းပြုကြတယ်ကောင်းတာပြုရင်ကောင်းကျိုးရမယ်ဆိုတာကိုယုံကြည်တဲ့အတွက်သီလတွေလည်းပဲစောင့်ထင်းကြတယ်ဘာဝနာတရားတွေဆိုရင်လည်းပဲ
ဒီဓမ္မနန္ဒဝိဟာရမှာစခန်းရှိတယ်ဆိုရင်ဒီဓမ္မနန္ဒဝိဟာရတရားစခန်းဝိညာဉ်တခြားနေရာမှာမုဏိတာဆွေเจ้าမှာတရားစခန်းရှိတယ်ဆိုရင်လည်းအဲ့ဒီမှာတရားစခန်းစသည်ဖြင့်ဝိညာဉ်အဲ့ဒါတမ္မာဒိဋ္ဌိဆိုတဲ့ယူကောင်းယူမှန်ရှိနေတဲ့ပုဂ္ဂိုလ်တွေတကယ်လို့မိမိတို့ယူမှားကိုယူနေပြီဆိုရင်ကိုမိမိတို့ဟောပြောနေတဲ့တရားတွေဘယ်သူမှလည်းနာကြားမှာမဟုတ်ရသော်ဘုရားရှင်ကိုရောင်မြတ်ကြီးပွင့်တွန်းပေါ်ပေါက်တော်မူတဲ့အချိန်ကလည်းပြန်ပြီးတော့စမ်းစစ်ကြည့်ပေါ့ဘုရားပွင့်နေပြီမယ်လို့လည်းပဲမိစ္ဆာယူဝါဒရှိတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားဟောတဲ့တရားကိုလာပြီးတော့နားရလားမြတ်စွာဘုရားညွှန်ကြားတဲ့တရားတွေတိုင်းလိုက်နာပြီးတော့ရောကျင့်သုံးရလားမကျင့်သုံးအာမထုတ်တဲ့အတွက်ကြောင့်မို့သူတို့ဝိမု ക്തി ယူကဆိုတဲ့ဝိမု ക്തി ဒုက္ခဆိုတဲ့လွတ်မြောက်မှုချမ်းသာကိုရောသူတို့ရနိုင်ရလားမရနိုင်ဘူးဒါဘာကြောင့်လဲဆိုတော့မိစ္ဆာယူဝါဒရှိနေတဲ့ပုဂ္ဂိုလ်အဲ့ဒီလိုမိစ္ဆာယူဝါဒရှိတဲ့ပုဂ္ဂိုလ်ကဘယ်ဒီလက်စွာဘုရားရဲ့ဆုံးမတရားတွေဘယ်မှနားမလဲဘယ်မှကျင့်သုံးမလဲအဲ့တော့သူတို့မှာတရားအသိဉာဏ်ဒုတိယဘယ်လိုမှမရနိုင်ဒီတမ္မာဒိဋ္ဌိဆိုတဲ့ယူကောင်းယူမှန်ရှိနေတဲ့အတွက်ဘုန်းကြီးတို့ကဓမ္မန္တဓမ္မမိသားစုများဓမ္မန္တဝိဟာရအကြောင်းတက်ကြီးရဲ့ဓမ္မမိသားစုများကတော့တကယ်ကိုအယူကောင်းအယူမှန်ရှိနေတဲ့အတွက်ကြောင့်မို့အခုမြန်မာနိုင်ငံကကြွလာတဲ့ဆရာတော်ကြီးတရားစခန်းဖွင့်ပြီဆိုရင်လည်းဝိညာဉ်အဲ့ဒီတရားစခန်းပွဲမှာလည်းပဲတရားအထုတ်ကြတဲ့ပုဂ္ဂိုလ်တွေချမ်းချမ်းသာသာတရားဘာဝနာတွေပွားများနိုင်ပါသည်အထုတ်နိုင်ပါသည်ဆိုတဲ့နေအချင်းအာယုံစွမ်းနေနေစွမ်းနေညနေပိုင်းအချိုရအချိုအရေးတွေစသည်ဖြင့်အလုံးလူတန်းနေကြတယ်ဒါဘာကြောင့်လဲဆိုတော့တမ္မာဒိဋ္ဌိဆိုရယ်ယူကောင်းယူမှရှိနေကောင်းတာပြုရင်ကောင်းကျိုးရမယ်ဆိုးတာပြုရင်ဆိုးပြခံရမယ်ဆိုတာကိုသူတို့ယုံကြည်တယ်အဲလိုကမ္မသိကရတမ္မာဒိဋ္ဌိဉာဏ်ပြည့်စုံနေတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့အတွက်ခုဒီတရားဓမ္မရိတာဆရာသမားညွှန်ပြတဲ့အတိုင်းမိမိတို့ရိုးရိုးသေးသေးနဲ့ကျင့်သုံးမယ်ပွားများအားထုတ်မယ်ဆိုရင်ဟောဒီ9ရက်အတွင်းလောက်နဲ့အပယ်စင်းရဲ့လွတ်နိုင်လောက်တဲ့ဉာဏ်အစဉ်တန်းနေရောမရနိုင်ဘူးလားတကယ်ကြိုးစားကြည့်ရနိုင်တယ်အပယ်ကလွတ်နိုင်တယ်တကယ်ကိုလွတ်မြောက်နိုင်တဲ့ဉာဏ်အစဉ်တန်းကိုလည်းတကယ်ရနိုင်အခုဘုန်းကြီးတို့အခုဒီမှာကြည့်လိုက်ရဇကံဝင်တဲ့ပုဂ္ဂိုလ်တွေမှာယောဂီဟောင်းတွေအများကြီးပါဒီယောဂီဟောင်းတွေဟာလည်းပဲနှစ်ပေါင်းများစွာနှစ်ပေါင်းများစွာတရားတွေကိုအမြဲမပြတ်အားထုတ်နေတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အဲလိုနှစ်ပေါင်းများစွာတရားတွေအားထုတ်နေတဲ့ပုဂ္ဂိုလ်တွေဖြစ်တော့မိမိတို့မှာတရားအရည်တွေဝနေတယ်မိမိတို့ရဲ့တဏ္ဍာမှာတမာရီတရားတွေဖြစ်နေပြီအဲ့ဒီတမာရီတရားလေးကိုတခါတော့ဝရိယလေးစိုက်ပြီးတော့ကြိုးစားပြီးရှုလိုက်ရင်ဟိုဘက်ကတိမှုဆိုရဲဝိပဿနာပညာတွေဝိပဿနာဉာဏ်တွေပေါ်လာအဲ့ဒီဝိပဿနာဉာဏ်တွေဒါအစဉ်တိုင်းဖြစ်လာပြီဆိုရင်ကတော့ဟောဒီ9ရက်အတွင်းမှာပဲမိမိပဲဆင်းရဲလွတ်နိုင်တော့တယ်ဉာဏ်စင်တန်းတွေရရှိသွားနိုင်တယ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဒါကြောင့်မိမိတို့အယူကောင်းအယူမှန်ရှိနေခြင်းဟာလေပဲတရားတွေအထုတ်မယ်ဆိုရင်တရားရဖို့အခွင့်ကောင်းကြီးမကြုံဝေဘူးလားဆိုကြည့်လိုက်အယူကောင်းရှိတာမိမိမှာမှန်စွာခွင့်ကောင်းဖြစ်ပေသည်အယူကောင်းရှိတာမိမိမှာမှန်စွာခွင့်ကောင်းဖြစ်ပေသည်ဒီအယူကောင်းအယူမှန်ရှိနေခြင်းဟာအဲ့ဒီအတိုင်းပဲလိုက်နာပြီးတော့မိမိယုံကြည်တဲ့အတိုင်းလိုက်နာပြီးတော့တရားတွေကိုယူယူတည်တည်နဲ့ကျင့်ပွားသွားမယ်အားထုတ်သွားမယ်ဆိုရင်မိမိအတွက်တရားရဖို့အခွင့်ကောင်းခါကောင်းတယ်အခုဟာအခွင့်ကောင်းကြီးပဲဒီအချိန်မှာမိမိဒီမှာ9ရက်တာကာလတရားကိုဒီစိုက်မှတ်မှတ်နဲ့တရားပေါ်မှာအယုံစိုက်ပြီးတော့ပဲကျိုးစားအားထုတ်မယ်တခြားဘာမှအာရုံမစိုက်တော့ဒီပုံမှာအာရုံစိုက်မယ်ဆိုရင်၃ရက်အတွင်းနဲ့စိတ်ကြင်ကြိမ်မှုတမာတိဖြစ်နိုင်တယ်အဲ့ဒီတမာတိကိုဒီကနေ့ဆက်ပြီးတော့ခိုင်မြဲအောင်ကျိုးစားပြီးတော့ရှုမှတ်အားထုတ်သွားမယ်ဆိုရင်ဝိပဿနာဉာဏ်လေးအစဉ်အဆက်ဖြစ်လာနိုင်ပါတယ်
ပါရမီရှိမယ်ဆိုရင်သို့တော်ကပြောတယ်ပဲဆင်းရဲလွတ်နိုင်တော့တဲ့ဉာဏ်စင်တန်းကိုဒီခုနှစ်အတွင်းမှာရနိုင်ပါမယ်။ဒါဆိုဗျာတိတ္တကဆိုရင်လည်းဒီမှာတရားလေးတပွဲပြီးရင်တောင်းပါပဲ။သောတာပန်တက္ကရာကလည်းအများကြီးဖြစ်ကြတယ်။တရားလေးအထုတဲ့ကံမှလည်းပဲတထိုင်လေးနဲ့လည်းပဲတရားဓုတွေရသွားကြ။ဈဉံလေးရှောင်းလိုက်တယ်ဆိုရင်လည်းပဲနှလုံးသုံးလုံးအတွင်းလေးနဲ့လည်းပဲတရားဓုတွေရသွားတာလည်းရှိ။ဒါကြောင့်မို့တကယ်ကြိုးစားမယ်မိမိကလည်းပါရမီရှိမယ်ဆိုရင်ခုနှစ်အတွင်းမှာရနိုင်နောက်တစ်ခါနံပါတ်၄သာဏံအာယရဏံအဝေကံလခဏောအကြည်ဓာတ်၆ပါးပြည့်စုံနေခြင်းဟာလည်းပဲတရားရဖို့ခွင့်ကောင်းမယ်အကြည်ဓာတ်၆ပါးဆိုတာဘာလဲမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဒီမျက်စိနားနှာလျှာကိုယ်စိတ်ဆိုတဲ့အကြည်ဓာတ်၆ပါးမချွတ်တဲ့ဘဲနဲ့ပြေဆုံးနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတရားရဖို့ခွင့်ကောင်းခါကောင်းပဲတကယ်လို့မျက်စိအကြည်ဓာတ်ချွတ်တဲ့နေပြီဆိုရင်လည်းပဲဘုရားဖူးလို့ရပါဦးမလားမရနိုင်တော့မြင်နေမြင်နေရှုလို့ရပါဦးမလားမရနိုင်တော့နာအကြည်ဓာတ်ချွတ်တဲ့နေပြီဆိုရင်လည်းပဲဘယ်လိုပဲတရားတွေဟောဟောကြားနိုင်ခွင့်ရရှိသေးရဲ့လားဘာမှမကြားတော့သူတရားရှုမှတ်ပုံအထုပ်ပုံတွေရောသိပါဦးမလားမသိတဲ့အတွက်အားထုတ်လို့ရပါမလားတကယ်အကြည်ဓာတ်ချွတ်တဲ့နေပြီဆိုရင်တကယ်ကိုမကြားလားဘုန်းကြီးရွှေမင်းဟောသာသနာရေးတာမှာရောက်စားအဲ့ဒီမှာတကြီးရွယ်ဟူဖြစ်တဲ့ဒီလရှင်ကြီးတွေရှိဒီလရှင်ပေါင်းအဲ့ဒီချိန်တုန်းက40လောက်ရှိတယ်ဘုန်းကြီးရောက်စားဟဲ့တော့ဒီလရှင်ကြီးဘုန်းကြီးရောက်တဲ့အချိန်မှာဒီတိုင်းမနေကြတဲ့မိမိတို့မြတ်စွာဘုရားသာသနာတော်မှာသာသနာဝန်ထမ်းအနေနဲ့နေမတော့သာသနာအလုပ်ကိုလုပ်ရမယ်ဆိုပြီးတော့ဘုန်းကြီးရဲ့တရားအထုတ်ဖို့တိုက်တွန်းပြီးတော့တရားထိုင်ခိုင်းမှာတရားထိုင်ခိုင်းနေကိုကိုယ်တိုင်လည်းပဲသူတို့နဲ့အတူတူတရားရောပြီးတော့အထုတ်ပါအဲဒီမှာတရားဟောပေးတယ်တရားဟောပြီးတော့အဲဒီမှာသင်္ဍရှင်ကြီးတပါးမကြားဘူးဘုန်းကြီးကအော်ပြောတယ်မကြားဘူးသူ့မိခင်လည်းမကြားဘူးဒါနဲ့ဘုန်းကြီးဟာဆောင်းဘောက်ကြီးကိုဒုနာကတ်ချတာဒုနာကတ်ချတာဘုန်းကြီးတရားအော်ပြီးဟောရကြားလာကြားဘူးလေခေါင်းရဘုန်းကြီးကအဲ့ဒီမှာအော်နားကြည့်တာတကယ်ချွတ်တဲ့နေပြီဆိုရင်လည်းတကယ်ကိုဒုနာထဲမှာဝုန်းဝုန်းပဲကြားတယ်ဘာမှမသိဘူးအဲ့တော့နားကြည့်တာချွတ်တဲ့နေရင်လည်းမကြားဘူးအထူးအဖြင့်အဲ့ဒီကြည်ဓာတ်ချက်ပါတဲ့မှာစိတ်အကြည်ဓာတ်ချွတ်တဲ့နေပြီဆိုရင်လည်းပဲဒီပုဂ္ဂိုလ်တရားအာယုံပြုလို့ရပါဦးမလားတရားအာယုံစိုက်လို့ကမရတော့စိတ်ကြည်ဓာတ်ချွတ်တဲ့နေပြီဆိုရင်ဒါဘုန်းကြီးတို့မြန်မာနိုင်ငံမှာဒီလိုပဲတခါတရံမှာစိတ်ကြည်ဓာတ်ချွတ်တဲ့နေတဲ့ပုဂ္ဂိုလ်တွေကိုရိဒ္ဓလာပို့တာရှိတယ်ရိဒ္ဓလာပို့တာတေချာတရားဝင်လာပြီးတော့ပြောဆိုပြီးပို့တာလည်းရှိတယ်လို့တခါတည်းမှာရိတ်တာမှာအตาလေးလာထပ်ပြီးတော့ပြန်သွားတဲ့ပုဂ္ဂိုလ်လည်းရှိသေးတယ်ရိတ်တာမှာအตาလေးလာထားတယ်ခဲ့ယုံငန်းကိုလည်းရောက်တယ်ယုံငန်းရောက်ပြီးတော့ဒီလိုတရားအထုတ်ဖို့လာပို့တာပါဆိုတော့ဩရတယ်တရားဝင်လို့ရတယ်အဲဒီလိုဆိုရင်ဟိုမှာသူ့ရဲ့အိယံနေရာလေးသွားပြီးယူလိုက်အောင်မယ်ဆိုပြီးပြစ်ထားရတာပဲဟိုမှာငုတ်တို့ကြံရတယ်ငုတ်တို့ကြံရတော့ဒီတိုင်းငုတ်တို့ထိုင်နေတော့ဘာမှမသိဘူးအဲ့ဒီမှာတောင်ဝရှိတဲ့ပုဂ္ဂိုလ်တွေကမေးတဲ့အခါကလည်းကြတော့မှအဲ့ဒီမှာတောင်ပြောမြောက်ပြောတွေလျှောက်ပြောတော့မှဟောစိတ်ကြည်တဲ့ချွတ်တဲ့နေတယ်ဆိုအဲ့ဒီမှာသိတာတချို့ကကြောင်းလာပြီးတော့ရိတ်တန်လာပြီးတော့အဲ့လိုပြစ်ထားတာလည်းရှိတယ်တချို့ကြတော့မဟုတ်ဘူးခေါ်လာတယ်ခေါ်လာပြီးတော့ပြောပြတယ်သူတို့ကိုယ်တိုင်ဒီလိုဒီလိုပဲစိတ်ကဒီလိုလိုအဆင်မပြေဖြစ်နေလို့ဆိုတာပြောတယ်အဲ့တော့ဘုန်းကြီးကလည်းပဲဟိုလက်ခံပေးမယ်ပေါ့ဒါပေမဲ့သူ့ကိုစောင့်ရှောက်ဖို့တယောက်ပါတယ်အဲ့တော့အိမ်မှာဘယ်သူမှမအားဘူးလေဒီလိုဆိုရင်စိတ်မကောင်းတဲ့လူကိုကိုယ်စီလာပြီးထိန်းခိုင်းတယ်တော်တော်ကိုစိုးတာအဲ့ဒါနဲ့ဘုညာအဲ့လိုတော့မဖြစ်ဘူးထင်တယ်လူဒီမှာလည်းပဲတခြားပုဂ္ဂိုလ်တွေကသူ့ကိုမစောင့်ရှောက်နိုင်ဘူးအားလုံးကတရားအထုတ်ဖို့လာနေကြတာဆိုတော့ကုရားကိုအားထုတ်ကြမှာပဲအဲစောင့်ရှောက်မှုပုဂ္ဂိုလ်ပိုင်းရင်တော့လေဘုညာသူ့ကိုတရားလေးထားပြီးတော့အဲဆောင်းလျှောက်ခိုင်းပြီးတော့လိုခိုင်းလို့ရရင်ရကောင်းရမယ်ပေါ့ဒီလိုပြောပြနေရသူတို့မအားဘူးတဲ့ဟောမအားတော့
ဒီလိုဆိုရင်လည်းပဲပြန်ခေါ်သွားလို့ကောင်းမှာမဟုတ်ဘူးလို့မဟုတ်ဘူးတဲ့တရားလေးများအားထုတ်လာရင်ပုံများစီလေးကောင်းလာမလားလို့ဘုန်းကြီးကပြောရတယ်မကောင်းနိုင်ပါဘူးမကောင်းနိုင်ပါဘူးဆိုတော့သူကပြောပြတယ်ပဒါစာရီတဲ့ပဒါစာရီအဲ့ဒီမှာပဒါစာရီဟာယူနေတာပဲသူတောင်မှတရားတွေရသွားသေးတာပဲလို့သူကပြောတယ်အဲ့တော့ဘုန်းကြီးကပြောရတယ်မဟုတ်ဘူးပဒါစာရီကမြတ်စွာဘုရားနဲ့တွေ့တဲ့အခါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကရှင်နမပဒါစာရာဒီကိုလာခဲ့တကယ်ကရုဏာရတ္တအပြည့်အဝနဲ့မြတ်စွာဘုရားကသူ့ကိုခေါ်လာသူ့ရဲ့ဘဝမှာအဲ့ဒီလိုသူ့ဘဝမှာတနာကျင်လာတဲ့ကရုဏာစိတ်နဲ့ခေါ်တဲ့ပုဂ္ဂိုလ်ပြောတဲ့ပုဂ္ဂိုလ်တယောက်မှမတွေ့ဘူးသူဟာမိဘအရွယ်တွေ့လို့လည်းပဲခုမိဘလို့ထင်လို့သွားပြန်တော့လည်းအယူဆိုပြီးတော့ဟောလို့ရိုက်လို့ခင်းတဲ့ပေါ့သားသမီးရွယ်လေးတွေတွေ့ပြန်တော့လေကိုသားသမီးလေးတွေအမှန်နဲ့သွားပြီးတော့အနာကပြန်တော့လေပဲအယူမှဘာဘာညာညာဆိုပြီးတော့အဲ့ဒီခါလေးရိုက်နဲ့လွတ်ကြဆူပြောလွတ်ကြဘသူရဲ့တနာကျင်နာဘုံမှာမရခဲ့ဘူးသူမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသူ့ကိုအတိမတ်ပြုပြီးတော့ခြင်းမပတ္တစာရာဒီကိုလာခဲ့အဲ့လိုခေါ်လိုက်တဲ့အချိန်မှာသူတတိယပါအဲ့ဒီမှာတတိယသွားပြီးတော့မြတ်စွာဘုရားထံသွားဖို့ကြတော့သူ့ရဲ့ခန္ဓာကိုယ်ပြန်ကြည့်လိုက်တဲ့အခါဝဆပလာဏ္ဍိဖြစ်နေ။အဲ့ဒီလိုဝဆပလာဏ္ဍိဖြစ်နေတဲ့အချိန်မှာသူရှစ်စိတ်ကြောက်စိတ်ဖြစ်လာတဲ့အခါကျုံ့ညုံနေထိုင်လိုက်တယ်။အဲ့ဒီအချိန်မှာအနိနာမှာမလန့်မကန့်မှာတရားနာဖို့ရောက်လာတဲ့အမျိုးသားတစ်ယောက်ကသူ့ရဲ့ခြုံဆောင်ကြီးအဲ့ဒီမှာအိန္ဒိယမှာအပေါ်ကခြုံထားတာများအဲ့ဒီမှာသူခြုံထားတဲ့ခြုံဆောင်ခြုံတစ်ဘက်ပေါ့ခြုံဆောင်တစ်ဘက်ကြီးကိုပြစ်ပေးလိုက်တယ်။အဲ့လိုခြုံဆောင်တစ်ဘက်ကြီးပြစ်ပေးလိုက်တော့မှပဒါစာရာအဲ့ဒီမျက်စောအဲခြုံဆောင်တစ်ဘက်ကြီးကိုမိမိခန္ဓာကိုယ်ကိုရစ်ပတ်ပြီးတော့မှလုံခြုံအောင်ရစ်ပတ်ပြီးတဲ့အခါကျတော့မှမျက်စောဖျားထံသွားမျက်စောဖျားရဲ့ခြေပမိုးတော်နဲ့မျက်နှာပွတ်တိုက်ပြီးတော့မျက်စောဖျားကိုရှိကူကြော့ပြီးတော့သူ့ရဲ့စိတ်ထဲမှာခံစားနေရတဲ့ခံစားချက်တွေအဲ့ဒီမှာသူ့ရဲ့လင်ခင်မောင်းလျောက်ကြဘယ်လိုတည်သွားလဲသူ့ရဲ့သားလေးတွေဘယ်လိုတည်သွားလဲသူ့ရဲ့မိဘမောင်ဘွားဘယ်လိုတည်သွားလဲဆိုတာကိုယဉ်ဖွင့်ပြီးတော့မှသူ့မှာအားကိုးရာမရှိတော့ပါမြတ်စွာဘုရားမှာတပါတခြားအားကိုးစရာမရှိပါဘူးတပည့်တော်အားကိုးရာဖြစ်နေတပည့်တော်ကိုခွင့်လို့ပေးတော်မူပါတပည့်တော်ကိုဘိက္ခုနီမှာပြုလို့ပေးပါစသည်ဖြင့်အဲ့ဒီမှာခွင့်တောင်းတာမြတ်စွာဘုရားတရားဟောတယ်ဆိုတော့သူယူနေတဲ့ချိန်ဟောတာမဟုတ်ဘူးတတိယပြီရှစ်စိတ်ကြောက်စိတ်ဝင်လာပြီဆိုတော့ကွာသူစိတ်ဟာတတိယတာလားမရတာတတိယတာလေတတိယနေပြီလုံးဝမပြီးတော့အဲ့ဒီအချိန်မှာမြတ်စွာဘုရားတရားဟောတာဒါကြောင့်မို့အခုဟာကလို့ယောဂီခေါ်လာတဲ့ပုဂ္ဂိုလ်ဟာရစီရလဲနေတယ်ဘာမှတတိယကိုမပေါ်ဘူးပြန်ခေါ်သွားလို့ပြောတယ်အဲ့ဒါကြောင့်မို့ဘုရားတို့ယောဂီများစိတ်ကြည်တဲ့ချွတ်တဲ့နေတဲ့ပုဂ္ဂိုလ်မျိုးကြတော့တရားအထုတ်လို့ရပါဦးမလားဟုတ်တဲ့တရားကိုရောသူဘာယုံဆိုင်နိုင်ပါမလားဒါကြောင့်မို့ဘုန်းကြီးတို့ယောဂီများအဲ့ဒီလိုကြည်ဓာတ်တွေချို့တဲ့နေပြီဆိုရင်လည်းတရားရဖို့ခွင့်ရည်မရအခုဘုန်းကြီးတို့ယောဂီများဓမ္မနန္ဒဝိဟာရကျောင်းထဲကြီးရဲ့ဓမ္မမိသားစုများကတော့ဒီအကြည်ဓာတ်6ပါးစလုံးမပြည့်စုံဘူးလားမျက်စိအကြည်ဓာတ်လည်းပဲကြည်ရကောင်းတယ်နားအကြည်ဓာတ်လည်းကောင်းတယ်နှာခေါင်းအကြည်ဓာတ်လျှာအကြည်ဓာတ်ဟိုးကောင်းလုံးလို့မနဲ့ဒီအာယုံစွမ်းနေနေစွမ်းနေဖုံးပြရတော့ကောင်းလိုက်တာနော်ဟုတ်တယ်မလားအကြည်ဓာတ်တွေရှားကြည်ဓာတ်တွေကောင်းတယ်အဲတော့ကြည်ဓာတ်တွေအားလုံးစိတ်ကြည်ဓာတ်ကစပြီးတော့ကောင်းနေတာဖြစ်တဲ့အတွက်ယခုအချိန်မှာဒီတရားစခန်းလေးမှာမိမိရိုးရိုးတည်တည်နဲ့သာဆရာသမားညွှန်ပြတဲ့အတိုင်းခင်ဗျားတို့စွမ်းနိုင်သမျှတရားရှိမှတ်ပုံတွေကိုခင်ဗျားတို့နာနေပိုင်းချိန်နာနေပိုင်းချိန်နေမှာဆိုရင်လုပ်ငန်းစဉ်တွေခင်ဗျားပြောပြပေးပါအဲ့ဒီဘုန်းကြီးပြောပြပေးတဲ့အတိုင်းတရားလည်းပဲဆရာတော်ဘောဓရာကလည်းပဲအားလုံးအမြဲတမ်းတရားစခန်းတွေဖွင့်ပြီးတော့အပတ်စဉ်လည်းပဲတရားစခန်းတွေဖွင့်ပေးနေတယ်ထင်ပါလားအဲ့တော့အားလုံးကတော့ရှုတာမှတ်တမ်းနေပြီဖြစ်ပါဒါပေမဲ့လို့လည်းပဲဘုန်းကြီးတို့ရောက်လာတဲ့အခါမှာဘုန်းကြီးတို့ကညီတော်နောင်တော်တွေပါပဲကျေးဇူးတော်ရှင်မသီဆရာတော်ဘုရားကြီးရဲ့ဥပနိဒိယအတိုင်းညွှန်ကြားတာဆိုတော့ဘုန်းကြီးဘောဓရာညွှန်ကြားရင်လည်းဒီတိပ္ပံရှုမှတ်နည်းတွေပါဘုန်းကြီးတို့ညွှန်ကြားရင်လည်းဒီတိပ္ပံရှုမှတ်နည်းပဲညွှန်ကြားတာဖြစ်ပါဒါကြောင့်မို့အဲ့ဒီလိုရှုမှတ်အထုတ်နည်းလေးတွေတန်ညွှန်ပြတဲ့အတိုင်းလိုင်းနာပြီးတော့
ရိုးရိုးသေးသေးကျင့်သုံးပွားများအထုတ်သွားမယ်ဆိုရင်မိမိတို့တရားသိဉာဏ်တူတွေမရနိုင်ပေဘူးလားကဲဒီလိုဆိုရင်အခုမိမိတို့မှာဒီအကြောင်းအင်္ဂါ၄ပါအခွင့်ကောင်း၄ပါပြည့်စုံနေပြီနံပါတ်1ဘုရားသာသနာတော်ကြီးနဲ့မတွေ့ရဘူးလားဟောသာသနာတော်ကြီးနဲ့တွေ့ရင်လူတရားတွေနာခွင့်ကျင့်ပွားခွင့်မရဘူးလားကိုယ့်ဘက်ကကြိုးစားမှုလေးတစ်ခုပဲလိုတော့တယ်နော်နောက်သာသနာထွန်းကားတဲ့ရမှာရောမိမိတို့လူမဖြစ်ရဘူးလားဟောဒီသာသနာတော်ထွန်းနေတဲ့အတွက်ကြောင့်မို့တရားတွေကမနာကျင်လဲနာကျင်လဲနာမနာကျင်လဲနာဘုရားမြတ်မနေကမှာဟိုတုန်းကတော့ဒီတိုင်းမနာကျင်လဲနာနာကျင်လဲနာတရားဘွေတွေကလည်းဟိုဘုံနေရာနဲ့ဒီနေ့တရားဘွေဒီနေရာနဲ့တရားဘွေနဲ့အဲ့တော့တရားတွေကျင့်နာကြားခွင့်ကျင့်ပွားခွင့်တွေရပြီတရားရဖို့တကယ်တမ်းသာကိုကဒီပုံမှန်သာအာယုံလေးစိုက်ပြီးကြိုးစားလိုက်ရင်ဟောတရားရဖို့အခွင့်ကောင်းခါကောင်းနောက်တစ်ခါနံပါတ်3မိမိတို့မှာအယူကောင်းအယူမှန်ဆိုတဲ့သမ္မာဒိဋ္ဌိအယူကောင်းအယူမှန်ရှိနေပြီအယူကောင်းအယူမှန်ရှိနေတဲ့ပုဂ္ဂိုလ်ဟာသစ္စာဘုရားရှင်ပုံမှာဘုရားတရားတန်ခါယရဏသုံးပါးပုံမှာလည်းကြီးညိုတဲ့ယုံကြည်တဲ့တရားကောင်းတာပြုရင်ကောင်းတဲ့ကံကောင်းတဲ့ကံကကောင်းကျိုးပေးလို့မကောင်းတာပြုရင်မကောင်းတဲ့ကံမကောင်းတဲ့ကံကမကောင်းကျိုးပေးမယ်ဆိုတာယုံကြည်တဲ့ကမ္မတက္ကတသမာဓိဋ္ဌိဉာဏ်အပြည့်အဝဖြစ်နေပြီဖြစ်တဲ့အတွက်ဒီကညွှန်ကြားပေးတဲ့ဆရာသမားများညွှန်ကြားပေးတဲ့တရားတော်အတိုင်းလိုက်နာပြီးတော့ရိုးရိုးသေးသေးနဲ့ကျင့်သုံးသွားမယ်ပါရမီလေးရှိမယ်ဆိုရင်လည်းပဲတရားရဖို့ခွင့်ကောင်းကြီးမကြုံဘူးလားကျုံးနေပြီနော်နောက်ဆုံးနံပါတ်၄ကဟောအကြည်တဲ့၆ပါးလည်းပြည့်စုံနေပြီအာလုံးပြည့်စုံနေပြီဆိုတော့ဒီချိန်လေးမှာဒီခွင့်လေးကြုံလုံးလေးမှာမိမိတို့မှာဒီအကြည်တဲ့၆ပါးလည်းပြည့်စုံပြီအခုအခွင့်ကောင်းအခါကောင်း၄ပါးသလုံးသာသနာတော်နည်းနည်းကြုံတွေ့နေပြီသာသနာထုံးကားတဲ့အရာမှလည်းလူဖြစ်နေပြီဓမ္မဒိဋ္ဌိဆိုတဲ့ယူကောင်းယူမှန်လည်းပြည့်စုံနေပြီနောက်ကြည်တဲ့၆ပါးနဲ့လည်းပြည့်စုံနေပြီဆိုရင်ဒီ၄ပါးပြည့်စုံနေပြီဖြစ်တဲ့အတွက်မိမိဘက်ကရရှိလာတဲ့အခွင့်အရေးလေးအားထုတ်တဲ့အခွင့်အရေးလေးကိုကြိုးစားပြီးတော့အားထုတ်လိုက်မယ်ဆိုရင်မိမိတို့မှာပါရမီလည်းရှိမယ်ဆိုရင်ဒီ9ရဲ့အတွင်းနဲ့ပဲအပယ်ဆင်းရဲလွတ်နိုင်လောက်တဲ့ဉာဏ်တူးတွေမရနိုင်ဘူးလားဗျာ။ဒီဒါကြောင့်ဘုန်းကြီးတို့ယောဂီများယနေ့ဘုန်းကြီးဟောကြားတဲ့တရားရနိုင်ခြင်းရဲ့ခွင့်ကောင်းအခါကောင်း၄ပါးအဲ့ဒီ၄ပါးနဲ့မိမိတို့လည်းတွေ့ဆုံနေပြီကြုံတွေ့နေပြီ၄ပါးစလုံးလည်းပဲပြည့်စုံနေပြီအဲ့ဒီပြည့်စုံနေတဲ့အတွက်ကြောင့်မို့ယခုလိုအခွင့်ကြုံခိုင်လေးမှာတရားစခန်းလေးမှာဝင်ရောက်ပြီးတော့အားထုတ်တဲ့အခိုက်ကလေးမှာကြိုးစားပြီးတော့အားထုတ်လိုက်မယ်ဆိုရင်မိမိတို့လည်းတကယ်ကိုပဲလွတ်နိုင်လောက်တဲ့ဉာဏ်စင်တန်းလေးရနိုင်တယ်တကယ်တမ်းပါရမီတစ်ခုနဲ့ပြည့်စုံနေမယ်ဆိုရင်လည်းဆင်းရဲငြိမ်းတဲ့နိဗ္ဗာန်ထီအောင်မရနိုင်ဘူးလားဒါကြောင့်ဝိမု ക്തി ဒုက္ခဆိုတဲ့လွတ်မြောက်မှုချမ်းသာတည်အောင်ရနိုင်တဲ့သူတော်ကောင်းများဖြစ်နိုင်ကြပါစေကုန်တည်း